မင်္ဂလာပါရှင်။2021ခုနှစ်အောက်တိုဘာလ30ရက်နေ့အတွင်းမိုးလေဝသနှင့်ဇလပိတာသတင်းများကိုနေပြီးတော့မိုးလေဝသနှင့်ဇလပိတာညွှန်ကြားမှုစည်းထာနာမှထုတ်ပြန်ကြေညာပါမယ်ရှင်။ လွန်ခဲ့တဲ့20လနှစ်အတွင်းကမြဝလိုက်ချောသွင်းခဲ့တဲ့ပသားဝင်ရာမွေကြီးမြမောင်ပေါင်မြို့မှာနှစ်တသမာတသုံးလမောင်တထုံမြို့နယ်မူရုံမြို့တို့မှာတစ်တသမာတသုံးညလမစီရန်ကုန်ဗုဒ္ဓထာမြို့နယ်နဲ့ကွင်းစံကုန်းမြို့တို့မှာသုံးညတသမာကိုလီလမစီဖျားပုံမြို့မှာသုံးညတသမာရှစ်ခွန်လမောင်ကောတောင်မြို့မှာသုံးညတသမာခွန်တက်လမောင်ကြပရောင်းမြို့မှာသုံးညတသမာချောင်းငါလမနဲ့ရန်ကုန်မယန်းကုန်းမြို့နယ်မှာ တုံညတသမာလေးခွန်လမတို့တိုင်းတော်ရရှိခဲ့ပါတယ်။ဒီကနေ့နေ့လည်းတနင်္ဂနွေကွယ်ချိန်မိုးလေဝသကြုံမှာပန့်ရရှိတဲ့ပုံအယံကပလီပင်နယ်ပြင်နယ်တင်္ဂလာပင်လယ်အောင်တာမိုင်တို့မှာတိုင်အင်းတင်းတင်းဖြစ်ထွန်းနေပြီးကျန်ပင်္ဂလာပင်လယ်အောင်မှာတိုင်အင်းငယ်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းတောင်ပိုင်းနယ်မြဝကျွန်းပေါ်ဒေသတွေမှာတိုင်အင်းတင်းတင်း
ဆိုပါတိုင်ဖို့မူတိုင်းကိုရီဟာအနာမြောက်ဘက်သို့ဆက်လက်ရွေးလျားနိုင်တယ်လို့ခန့်မှန်းရပါတယ်။ဒီကနေ့မြေပြင်မိုးလေဝသချင်းနေပြပေါ်ငယ်ရညမနိုင်ငံအရှင်မြောက်ပိုင်းဒေသတွေမှာလေပြင်းများနေတာကိုတွေ့ရပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်ချင်းနေမြောက်ကိုတင်ပြပါမယ်ရှင်။ဘင်္ဂလားပင်လယ်အော်ချင်းနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်တင့်တင့
နေပြီးတော့နေနေတော့အဲ့အတွက်မနေ့ပြန်မနေ့တည်းမိုးလုံးပသာချင်းနေခမဲကြမောင်းတိန်နေငယ်ဖြစ်တော်မမင်းအမြင့်ဆုံးမူချိန်မှာ 37 ဒီဂရီ Celsius 69 ဒီဂရီ Fahrenheit နဲ့အနေအဆုံးမူချိန်မှာ
25°C, 29°F. မန္တလေးမြို့နယ်နေတဝိုက်အတွက်မနက်ဖြန်မနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိုင်းနှင်းငယ်ဖြစ်ထွန်းပါမယ်။အမြင့်ဆုံးမူချိန်မှာ37°C, 69°F နဲ့အနည်းဆုံးမူချိန်မှာ25°C နိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနည်းငယ်ကတော့တနင်္လာနေ့တိုင်းအချိန်မှာနေရာကျကျမှာနေရာစစ်စစ်မုထေချုံရွှေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလွင်တဲ့နိုင်အချိန်ထုတ်ပြန်တဲ့မိုးလွင်ဝသနဲ့ဇလဗီဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။